ဒီကပြန်ဓမ္မတို့အပြတ်ကိုလွတ်လို့မရဘူးဝိပဿနာသမာဓိတွေကရှင်သူဒီရှုနေတဲ့ပုဂ္ဂိုလ်မှာအပြတ်လွတ်လို့မရဘူးမရပါဘူးဗျာဒါသိချာမှတ်ပါဟုတ်လားပါဝိပဿနာသမာဓိတွေကတော့ခန္ဓာကိုယ်ကြည့်လိုက်တဲ့ဆိုရင်အပြတ်ပဲမြင်နေတာပဲဒီပါဘုရားပြက်လိုက်ဒီကပြက်လိုက်ဟုတ်ပါဝေဒနာတွေကပြက်လိုက်ရုပ်တွေကပြက်လိုက်ဒီကိုယ်လုံးပြအနိစ္စကြီးပဲလို့ဉာဏ်မှန်ပါသဘောကျကြပါဗျာဒါပြန်ဥပဒနာသမာဓိရှိသည်ဓမ္မတို့သိသိချာချာတော့မှတ်ကြပါတော့အပြက်ကိုမြင်တာပဲကြပါဗျာသဘောကျကြပါဗျာအပြက်ကိုမြင်တယ်ဒီပြအနိစ္စတော့ဟုတ်တာပဲဟုတ်ပါပါဝိပရိနာမဒုက္ခဟုတ်ပါဗျာဘယ်သူမှမပိုင်မဆိုင်လို့ရအနတ္တရောဟုတ်ပါဗျာဒါပြန်သူလက္ခဏာရေး၃ပါးတဘာဝအပိုင်ပိုင်နိုင်နိုင်မြင်တာဝိပဿနာသမာဓိရှိအေးပါဗျာရှင်းမရှင်းပါဗျာဝိပဿနာသမာဓိရှိကြဓမ္မတို့လက္ခဏာရေး၃ပါးကိုပိုင်ပိုင်နိုင်နိုင်စုံစမ်းဆင်ခြင်ပြီးမြင်တာဒီပါခေါ်ကြဝိပဿနာသမာဓိရှိကြကိုလို့ရမှာဖြစ်လို့ကိုချိန်ဆရမှာဖြစ်နေလို့ဒီပါဒါသေးသေးချာချာမှတ်ရမယ်အသွားပါဗျာသေချာမှတ်ရမယ်သွား ဒီပါတိုင်းဒါဖြင့်ဝိပဿနာသမာဓိရှိချမေဃသမာဓိရှိသာလို့သံဃာရလားဒီပါဝိပဿနာသမာဓိတေဘုမကသင်္ခါရေအနိစ္စရိဝတေနပရိဝိမန္တတိဒီပါဝိပဿနာသမာဓိဝိပဿနာသမာဓိတေဘုမသင်္ခါရေခင်ဗျားတို့သံဃာနဲ့ရှိတဲ့ယုံနာဓမ္မသင်္ခါရတွေကိုဒီပါအနိစ္စရိဝတေနအနိစ္စဒုက္ခအနတ္တသွားဖြင့်ပရိဝိမန္တတိသုဇာဆင်ញေမြင်၏ပါပါသေချာမြင်တာပဲပါဒါပြန်ဥပဒနာဓမ္မတွေကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေမြင်ရဖို့ဗျာမြင်ပါဗျာသဘောကျကြပါဗျာတို့ဒါတွေမြင်နေလို့ရှိရင်ဖြင့်တရားဓမ္မတွေကဖတ်ကြကသိကြပဲဝိပဿနာသမာဓိဖြစ်ပြီပါပါဝိပဿနာသမာဓိဖြစ်ပြီဝိပဿနာသမာဓိဆိုလို့ရှိရင်ဖြင့်မဂ္ဂသမာဓိဆိုတာဒုတိယအဆင့်ကျရင်ကိစ္စပြီးတာပါပါတကယ်သိမှန်ပါဗျာဝိပဿနာသမာဓိပြီးတော့မဂ္ဂသမာဓိတက်လိုက်ရမှန်ပါဗျာတကယ်လည်းကိစ္စပြီးမှန်ပါဗျာဟုတ်ကဲ့ရှင်းရရှင်းပါဒါပြန်ဝိပဿနာသမာဓိကအနိစ္စဒုက္ခအနတ္တလက္ခဏာတွေကိုတစ်ခုခုပေါ့ဗျာမှန်ပါအဲ့ဒါကိုပရိဝိမန္တတိလို့ဆိုတော့ကြောင့်သေသေးချာချာသုံးရစစ်စစ်ပြီးမြင်နေတဲ့ဉာဏ်လေးဟာဝိပဿနာသမာဓိလို့မှတ်လိုက်ကြစမ်းပါဗျာသဘောကျဝိပဿနာသမာဓိနော်နော်ကိုယ်တိုင်ပဲရောက်လို့ပဲပေါ့နေတယ်ဆိုတာမသိသေးပဲနေမှာဆိုလို့ဟုတ်ပါပါသုံးကြချက်ချပေးနေတယ်ဟုတ်ပါဗျာဟုတ်ပါကောင်းပြီဒါဖြင့်ဗျာတပည့်တို့ဥပဒနာသမာဓိနဲ့ရှုကြည့်ပွားများနေတဲ့အခါကျတော့မိစ္ဆာလက္ခဏာတွေမြင်ပြီးဒီကလာတပည့်တော်နေတယ်လို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့အကုန်သာမှတ်လိုက်တာအပြည့်မြင်လဲဥပဒနာသမာဓိဒီပါဗျာအပြည့်မြင်လို့ကြောက်နေလဲဥပဒနာသမာဓိပါညီငွေနေလဲဥပဒနာသမာဓိဥပဒနာသမာဓိသဘောကျအပြည့်တယ်လည်းပြည့်စုံလို့ပြလိုက်စမ်းကွာဆိုပြီးညာနဲ့ရှိနေရင်လေဥပဒနာသမာဓိပါဗျာဝိပဿနာသမာဓိရှိသေးတယ်ဓမ္မတွေရှင်းမလားဒါဖြင့်ဒီနေ့ဟောရမယ်ဆရာကနှလုံးလေးနဲ့တရားဓမ္မတွေဉာဏ်ထူးပုံကိုဟောရတော့မယ်မှန်ပါဗျာနှလုံးလေးနဲ့ဉာဏ်ထူးပုံဟောရတယ်မယ်တရားဓမ္မတွေမှန်ပါဗျာခိုင်းတာဖြင့်ဝိပဿနာသမာဓိကဖြင့်တရားဓမ္မတွေနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေကြီးမြင်နေတာဘာဒိဋ္ဌိဆိုကြမယ်ဥပဒနာသမာဓိပါဗျာကဲဒါကြောင့်ဥပဒနာသမာဓိကိုပြောလာတာဖြင့်ဒါကဆိုရင်ရှင်းတော့ပြီမှန်ပါဗျာနော်ဒီပါဒီလိုဆိုလို့ရှိရင်ကိုညာငါမှာကိုအထုတ်တဲ့ပုဂ္ဂိုလ်မြင်တိုင်းမြင်တိုင်းဒီပါဒါဝိပဿနာသမာဓိတော့ဖြစ်ပါနော်မှန်ပါတို့တစ်ဆက်နဲ့အောင်ကြတော့ဟာဒီပါဗျာတစ်ဆက်နဲ့မှာရပါတယ်မေဃသမာဓိပါဗျာမေဃသမာဓိတကယ်မေတ္တသမာဓိမှန်ပါဒီဟာက20နဲ့သွားတဲ့နီးမှန်ပါဗျာ20နဲ့သွားတဲ့နီးမှန်ပါကဲမေဃသမာဓိတရားဓမ္မတွေသူကတော့ပြောတော့မယ်သူကိုပြောတော့မယ်ဓမ္မတွေဣသ
နားထောင်ပါ ဟုတ်ပါဗျာ မေဃဓမ္မရိတိပရိဝိမန္တနာပရိယောဂာနေ ဒီပါ ဘုရားကအနိစ္စဒုက္ခလက္ခဏာတွေအမြင်ဆုံးသွား ဒီပါ မေဃဓမ္မရိတိကမြင်လို့မမြင်ဘူးတဲ့ ဒီပါဗျာ အနိစ္စလက္ခဏာလည်းသူမမြင်ဘူးတဲ့ မှန်ပါ ဓမ္မတို့ဒုက္ခလက္ခဏာလည်းသူမမြင်အနတ္တလက္ခဏာလည်းသူမြင်လို့မမြင်ဘူးတဲ့ ဒီပါ မေဃဓမ္မရိတိကမမြင်ဘူးတဲ့တခါသိရင် မှန်ပါဗျာ မမြင်ဘူးတဲ့ ဒီပါ မေဃဓမ္မရိတိပရိဝိမန္တနာပရိယောဂာနေ ဒီပါ ပရိဝိမန္တနာပရိယောဂာနေတခါတည်းအဆုံးအနိစ္စကြီး ဒီပါ မမြင်မင်းနဲ့အနိစ္စရှားမတွေ့ ဒီပါ ဒုက္ခလည်းရှားမတွေ့ မှန်ပါ အနတ္တလည်း ကျောင်းပြပါ ရှားမတွေ့မေဃဓမ္မရိတိကဘာမြင်လဲဆိုလို့ရှိရင်ဖြင့်တဲ့ဒီလိုမကဝဋ္ဒုက္ခကြီးဖြစ်ပြဝဋ္ဒုက္ခကြီးပေါ့ဗျာ မှန်ပါ ကျဲလိုက်ဆိုတဲ့ဝဋ္ဒုက္ခကြီး ဒီပါ ဟုတ်လား ဒီပါ ဒီလိုမကဝဋ္ဒုက္ခကြီးတခါရင်ခွာပလိုက်တယ်ဒီလိုကဝဋ္ဒုက္ခကြီးဆိုတာဒကာဓမ္မတို့သိချမှစမ်း ဒီပါ ခဏခဏပြက်ခဏခဏပြက်ခဏခဏညွန်စရာမုန်းစရာကြီးပေါ်နေတာကြီးကိုသူခွာပလိုက်ပြီ ဒီပါ မက်ကခွာပလိုက် မှန်ပါ ဒါတွေသူ့အယုံမဟုတ်ဘူး ဒီပါ ဒါတွေသူမြင်စရာမဟုတ်ဘူး ဒီပါဗျာ ဟုတ်လား ဒီပါ အဲ့ဒါတွေသူခွာပလိုက်တယ်ဆိုကြတဲ့ကောကဒကာဓမ္မတွေကသူကအနိစ္စဒုက္ခအနတ္တလက္ခဏာသိဖို့မကဒုက္ခဆိုတာရှိသူမမြင်ပါကလားလို့မှတ်လိုက် ဒီပါ မက္ကမာရီဝင်လာရင်ဒီလက္ခဏာကြီး၃ပါးကိုဘယ်ဟာမှသံပန်းကြပွေလို့မရတော့ ဒီပါဗျာ ရင်းမရ ဒီပါဗျာ သမုဂ္ဂရိယမာနာတို့ဆိုတဲ့ ဒီပါ ဝိပဿနာသမာဓိကတော့ဟိုတဲ့ပရိမန္တနာပရိယောတနေဒေဝမဝတ္တံ ဒီပါ ဒေဝမကဝတ်အစရှိဒေဝမကဝတ်ကိုဆိုတာဒီဖြစ်ပြကြီးတာဝတ်တရားကြီးပဲ ဒီပါ နော် ဒီပါ သမုဂ္ဂရိယမာနာတဲ့ခွာပလိုက်ပြီ မှန်ပါ ဒီဖြစ်ပြကြီးကိုမမြင်ဘူးတဲ့ဓမ္မတို့ မှန်ပါဗျာ အနိစ္စလည်းမမြင်ဒုက္ခလည်း မမြင်ပါဘူး အနတ္တလည်းမမြင်ဘယ်လိုကမမြင်တာတော့ ဘုရားကဘာလို့ကမမြ မေ င် တ္တမာရိကမမြင်ဘူးတဲ့ ဒီပါ မမြင်တဲ့ပြန်ဘယ်လိုများဖြစ်လာလဲတုံးလို့မေးဖို့လိုလား မှန်ပါ မမြင်တဲ့ပြန်တရားဓမ္မတွေရှေ့ဆင့်တက်လိုက်အောင် ဒီပါ ဝုပသမယမာနာ ဒီပါ ဝုပသမယမာနာလို့ဆိုတော့ကြောင့်ဒီဖြစ်တာတဲ့ဒီအနိစ္စတွေဒုက္ခတွေအနတ္တတွေငြိမ့်နေတဲ့ မှန်ပါ သူမြင်တဲ့နေရာမှာ ဒီပါ တရားဓမ္မတွေအနိစ္စဒုက္ခအနတ္တကိုငြိမ့်နေ မှန်ပါ အနိစ္စဒုက္ခအနတ္တကိုမတွေ့ဘူးတဲ့ ဒီပါ အနိစ္စဒုက္ခအနတ္တငြိမ့်တဲ့သဘောသူမရှိတဲ့သဘောလေးသာမြင်တယ် ဒီပါ သဘောကျ ရပါဗျာ မေဃဓမ္မတွေကအနိစ္စဒုက္ခအနတ္တမရှိတဲ့ငြိမ့်တဲ့သဘောလေးမြင်တယ် ဒီပါ သဘောကျ ရပါဗျာ မေဃဓမ္မတွေကတော့ဗာမြင်တဲ့ဓမ္မတွေ သိက္ခာတော်ကဘုရားတဲ့သဘောလေးကိုနေပါဗျာ ဒါကသိရင်နေရာကျလိုက်အနိစ္စဒုက္ခအနတ္တကိုတဲ့ဝတ္တရားတွေဖြစ်လေသောကြောင့်အဲ့ဒီဝတ္တရားတွေမမြင်မင်းနဲ့သူတို့ငြိမ့်တာလေးကိုသာတင်တဲ့မြင်ပြီးဒီကလာနေ ဒီပါ သူမြင်မုံကတစ်မျိုးပါ မှန်ပါဗျာ အနိစ္စလည်းမမြင်ဘူး ဒီပါဗျာ ဒုက္ခရော ဒီပါဗျာ အနတ္တ ဒီပါ အတုပါတွေ ဒီပါ ဘာမှမကောင်းတာဘူးသေးမမြင်ပေါ့ဗျာ မှန်ပါဗျာ မက္ခဓမ္မရိကလေ ဒီပါဗျာ မကောင်းတာဘူးသေးဘာမှမမြင်ပဲနဲ့ငြိမ့်တာလေးတခုမြင် ဒီပါ ဒါလေးအဖြစ်ဒီနေရာအဖြစ်ငြိမ့်ကျတဲ့နေရာပဲဖြစ်ပြလည်းမရှိဘူး ဒီပါ ငြိမ့်ကျနေတာလေးပဲမြင်ရတယ်လို့ကိုယ်ကံတာလက်ကြည့်လိုက်ငြိမ့်ကျတာပဲမြင်တယ် ဒီပါဗျာ ဖြစ်ပြရှားမတွေ့ မတွေ့ပါဘူး ဘာလေးမြင် သိက္ခာတော်လေးဒီပါ ငြိမ့်ကျတာလေးမြင်တယ် ဒီပါ ကောင်းပြီဒါကတရားဓမ္မတို့ဗာရိတိတယ် ဒီပါဗျာ မေဃဓမ္မရိတိဓမ္မတို့ဒါတို့ငြိမ့်ကျတာလေးမြင်နေတယ် ဒီပါ ဖြစ်ဖြစ်ဒီလုံးဝမလား ဒီပါ အနိစ္စဒုက္ခအနတ္တတွေ မှန်ပါဗျာ မလာပဲနဲ့ငြိမ်းချမ်းတာပဲမြင်နေတယ်တဲ့ ဒီပါ ။ကောင်းပြီဒီလိုငြိမ်းချမ်းတာတော့ဖြင့်မြင်ပြီဆိုတာသဘောကျပြီတဲ့ ဒီပါ ။ညာမြင်ကတော့ဖြင့်ငြိမ်းချမ်းတာပဲမြင်နေတယ်ဆိုလို့ရှိရင်ဖြင့်မေဃဓမ္မရိရှိလို့မှတ်လိုက်ပါ ဟုတ်ပါဗျာ ။သဘောကျ။ဒါကချိန်တော့ကိုယ်ရင်းတော့ မှန်ပါဗျာ အားလုံးဓမ္မတွေဘယ်လိုရေးပါလဲ။